င်္ဂလာပါရှင် VOTV Magazine Season 5ကြိုဆိုပါရယ်ဝါရှင်တန် DC ကနေထုတ်လွှင့်ပေးနေပါပြီရှင်အမေရိကန်သမ္မတဒေါ်လန်ထရန့်ကပထမဆုံးအကြိမ်နိုင်ငံတော်အခြေပြမိန့်ခွန်းကိုပြီးခဲ့တဲ့ On all of us to set aside our differences This is နိုင်ငံရေးအရာအမြင်ကွဲပြားမှုတွေကိုရှောင်ရှားပြီးတိုင်းပြည်အရေးရှိရှုဆောင်ရွက်ဖို့တိုက်တွန်းသွားတဲ့မိပြက်ပြက်သားသားရက်တည်မဲ့အကြောင်းတွေကိုပြောဆိုသွားပါရယ်နောက်ရခိုင်ပြည်နယ်မြောက်ပိုင်းမှာအလောင်းတွေအစုလိုက်အပြည့်နဲ့ပတ်သက်ပြီးတော့တေချာစုံစမ်းစစ်ဆေးမှုတွေလုပ်ဖို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအလူခွေရဲ့အထူးကိုယ်စားလှယ်သတင်းတွေအပြင်ကိုပဲတွဲဆုံမင်းမြတ်ကမှဆိုရင်တော့မြန်မာနိုင်ငံမှာတယံစတတူးဖော်မှုတွေကအချိန်ကြာတဲ့အခါကျတော့ရှေ့ကိုမတိုးနိုင်ပဲဖြစ်တယ်ပေါ့ရှေ့ကိုမတိုးနိုင်တဲ့အချိန်မှာဒီကျွန်တော်ဒီတတ်တူတွင်းတွေကိုကျွန်တော်ဒေသခံပဲဖြစ်ဖြစ်လုပ်ငန်းရှင်တွေပဲဒါကိုဒီတရားမဝင်ရည်ကြီးရတဲ့ဘဝတယံစတတူးဖော်မှုဟာပဝင်းချင်းပေါ်တဲ့အောင်ဒီလိုခုဝင်ကြီးဌာနတစ်ခုတည်းအောင်မှာရှင်တွေထားတာကြောင့်အလိုအကျိုးအမြတ်တွေရရှိစေပါမြန်မာကိုတင်ဆက်ပေးတော်မှာပါ။ဒါအပြင်မကြီးမွေအင်္ဂလိပ်စာသင်ခန်းစာနဲ့ထင်ရှားကျော်ကြားသူတွေနဲ့နုပညာလောကသတင်းတွေကိုသိရ။ရမင်းကိုပြီးခဲ့တဲ့အင်္ဂါဇန်နဝါရီလ30ရက်နေ့ကပြောကြတာမှာမတူကွဲပြားမှုတွေကိုတိုက်တွန်းပြောကြားသွားပါတယ်မြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာလူတွေစုလိုက်ပြုံလိုက်တပ်ဖြတ်မြုံနှံထားတဲ့နေရာတွေထက်ရှိနေသေးတဲ့အကြောင်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်ထွက်ပြေးသွားတဲ့ရေဂျာဒုက္ခသည်တွေကိုမေးမြန်းသိရှိရတဲ့သတင်းတွေနဲ့ဓာတ်ပုံထောက်ထားတွေရဖော်ပြတဲ့ AB သတင်းကိုတေချာစုံစမ်းစစ်ဆေးဖို့ကုလသမဂ္ဂကိုယ်စားလှယ်ကလည်းတိုက်တွန်းသွားပါတယ်ကြာသပတေးဒီမှာတော့နိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်ဒေါံဆန်းစုကြည်ရဲ့ရန်ကုန်မြို့ကနေအင်ချန်ကိုဓာတ်စီပလင်းနဲ့ပစ်ပေါက်မီးရှို့မှုဖြစ်ပွားခဲ့ပါတယ်ဒီလိုတပတ်တွင်သတင်းတွေကိုကိုအောင်တင်ပြပါလိမ့်မယ်ခင်ဗျာ American သမ္မတဒေါ်နယ်ထရမ့်မှာအင်္ဂါနေ့ညကပထမဆုံးအကြိမ်နိုင်ငံတော်အခြေပြမိန့်ခွန်းပြောကြားရမှာနိုင်ငံရေးအရာအမြင်ကွဲပြားမှုတွေကိုရှောင်ရှားပြီး American လူထုအတွက်ရှေ့ရှုဆောင်ရွက်ဖို့တိုက်တွန်းလိုက်ပါတယ် Tonight I call upon all of us ကျွန်တော်အကြာကမတူကွဲပြားမှုတွေကိုဖယ်ရှားပြီးလက်တွဲဆောင်ရွက်နိုင်တာတွေကိုအပြေရှားဖို့နဲ့အဓိကအကြဆုံးဖြစ်တဲ့လူထုအတွက်လိုအပ်တာတွေကိုဖြည့်ဆည်းပေးဖို့အတွက်ပူးပေါင်းဆောင်ရွက်သွားကြဖို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်လို့သမ္မတထရမ့်ကပြောသွားတာပါမိနစ်80ကြာမိန့်ခွန်းအတွင်းအမေရိကန်လူဝင်မှုကြီးကြပ်ရေးစနစ်ကိုပြုပြင်ပြောင်းလဲရေးနဲ့အခြေခံအဆောက်အုံတွေတိုးတက်အောင်ဆောင်ရွက်ရေးအဆိုပြုချက်တွေကိုဥပဒေပြုအမတ်တွေအနေနဲ့အတည်ပြုပေးဖို့လည်းတိုက်တွန်းခဲ့ပါတယ်နိုင်ငံခြားမူဝါဒရေးရာတွေနဲ့ပတ်သက်လို့ပြောဆိုရမှာတော့အီရန်နဲ့နိုင်ငံတကာနျူကလ িয়ার သဘောတူညီချက်မှာအခြေခံကြကြအားနည်းချက်တွေရှိနေတာကိုဖြေရှင်းဖို့နဲ့မြောက်ကိုရီးယားအရေးမှာတော့အမေရိကန်ရဲ့ရည်တည်ချက်ကိုပြက်ပြက်သားသားပြသဖို့ပြောဆိုခဲ့တာပါအတိတ်ကသင်ခန်းစာတွေအရပျော်ပြောင်းတဲ့ဆက်ဆံရေးနဲ့အခွင့်အရေးပေးတာတွေဟာသဘောထားတင်မှပြီးရန်လုံမှုတွေကိုသာဖိတ်ခေါ်ရရောက်ကြောင်းနဲ့အနေရရှိတဲ့အခြေအနေကိုရောက်အောင်တွန်းပို့ခဲ့တဲ့အရင်ဆိုးရတွေရဲ့အမှားမျိုးတွေကိုရှောင်ရှားသွားမှာဖြစ်ကြောင်းလည်းပြောဆိုခဲ့ပါတယ်ဝေဖန်သူတွေကိုသမ္မတထရမ့်ကတိုက်ရိုက်တုံ့ပြန်ပြောဆိုလို့ရှိပေမဲ့လည်းလွတ်တော်နေ့ရဲ့ပေါင်းရှိမောက်ပြောကြားခဲ့တဲ့မိန့်ခွန်းမှာတော့ပုဂ္ဂိုလ်ရေးတိုက်ခိုက်ပြောဆိုတာမျိုးမတွေ့ခဲ့ရပါဘူး။ဒါပေမဲ့လည်းအတိုက်ခံဒီမိုကရက်တစ်ကတော့သမ္မတရဲ့ပြောဆိုချက်တော်တော်များများကိုဗဝင်ကျတဲ့အရေးအယောင်မျိုးလည်းမတွေ့ရပါဘူး။အထူးသဖြင့်လူဝင်မှုကြီးကြပ်ရေးစနစ်မှာလူတဦးချင်းရဲ့အရေးချင်းပေါ်မူတည်ပြီးသားလက်ခံဖို့ရည်ရွယ်တဲ့ပြုပြင်ပြောင်းလဲရေးလုပ်မယ့်အစီအစဉ်ကိုပြောဆိုရမှာတော့ဒီမိုကရက်တစ်ရဲ့ရှုတ်ချသရော်သံတွေထွက်ပေါ်ခဲ့တာပါ။သမ္မတထရမ့်ကတော့ခင်မမီရောတဲ့လူဝင်မှုကြီးကြပ်ရေးစနစ်ကို27ရာစုခင်းနဲ့အညီပြုပြင်ဖို့လိုအပ်နေကြောင်းနဲ့အဲ့လိုပြုပြင်ရမှာလဲဘေးကင်းလုံခြုံပြီးခင်းတဲ့ဥပဒေနဲ့ညီတဲ့စနစ်ဖြစ်ဖို့လိုအပ်ကြောင်းပြောဆိုခဲ့ပါရယ်ခင်ဗျာမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမှာအစုလိုက်ပြုံလဲမြုံနှံထားတဲ့နောက်ထပ်နေရာ၅ခုကိုအတည်ပြုနိုင်ကြောင်း AP သတင်းဌာနကဖော်ပြလိုက်တဲ့အတွက်ထီထီရောက်ရောက်စုံစမ်းစစ်ဆေးဖို့ကုလသမဂ္ဂကတိုက်တွန်းလိုက်ပါတယ်ရခိုင်ပြည်နယ်ကတကြောပြန်ပြည်ပခါတွေကြောင်းအင်းဒီဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့ဒုက္ခသည်နှစ်သားစဉ်ကျော်ကိုမေးမြန်းမှုတွေလက်ကင်ဖုံးနဲ့ရိုက်ကူးထားတဲ့မှတ်တမ်းတွေကိုအခြေခံပြီးတော့အတည်ပြုနိုင်ခဲ့ကြောင်း AP သတင်းဌာနရဲ့ဖော်ပြချက်နဲ့ပတ်သက်လို့အသေးစိတ်မသိရပေမဲ့လည်းပဲဆိုးရွားတဲ့လူခွေချိုးဖောက်မှုတွေနဲ့ပတ်သက်လို့ဒုက္ခသည်တချို့ကပြောပြတာတွေရှိကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွေအထူးကိုယ်စားလှယ်ရန်ဟီလီကပြောဆိုလိုက်တာပါဒုက္ခသည်တချို့နဲ့တွေ့ဆုံရမှာအမျိုးသားတယောက်ကသူထွက်မပြေးခင်မှာပဲအလောင်းပေါင်း430ကျော်ကိုကူညီမြှုပ်နှံပေးခဲ့ရကြောင်းပြောပြခဲ့သလိုတင်ဆုံးပျောက်ဆုံးသူတွေလို့ဆိုတဲ့လူနာမည်စင်းတွေလက်ခံရရှိထားကြောင်းမကြသေးခင်ကဘင်္ဂလားဒေ့ရှ်နိုင်ငံခီးစဉ်အတွင်တွေ့ရှိချက်တွေနဲ့ပတ်သက်လို့တောင်ကိုရီးယားနိုင်ငံဆိုမျိုးတော်မှာကျင်းပတဲ့ဂျာတာရီနေ့ကသတင်းစာရှင်းလင်းပွဲအတွင်လူခွေအထူးကိုယ်စားလှယ်ကပြောဆိုလိုက်တာပါအစုလိုက်ပြုံလိုက်မြှုပ်နှံထားတဲ့အလောင်းတွေရဲ့မျက်နှာတွေကိုတော့မမတ်မိနိုင်အောင် SAE နဲ့ဖြန်းထားတာဒါမှမဟုတ်တနက်နဲ့ပစ်ထားတာတွေတွေ့ရပြီးတက်ဖြတ်မှုတွေဟာဘူးတီတောင်မြို့နယ်ကူတာပြည်မှာဖြစ်ပွားခဲ့တဲ့လက္ခဏာတွေတွေ့ရကြောင်းလဲ AP သတင်းမှာဖော်ပြထားပါတယ်
AP သတင်းဌာနရဲ့ဒီဖော်ပြချက်နဲ့ပတ်သက်လို့ရခိုင်ပြည်နယ်အစိုးရပြောခွင့်ရသူကတော့မမှန်ကန်ကြောင်းညင်းဆိုခဲ့တယ်လို့သတင်းမှားတွေနဲ့ပတ်သက်လို့ဥပဒေကြောင်းအရရေးယူကြံပြသွားမှာဖြစ်ကြောင်း VOA ကိုပြောဆိုခဲ့ပါတယ်ဒီတော့တွင်ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံးရဲ့အထူးကိုယ်စားလှယ်အန်ဂျယ်လီနာဂျိုလီကလည်းမြန်မာနိုင်ငံကနေထွက်ပြေးလာတဲ့ရိုဟင်ဂျာတွေအရေးကမ္ဘာနိုင်ငံအများပြားကတုံ့ပြန်မှုပြက်ကွက်နေကြတယ်လို့ပြောကြားလိုက်ပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဆွေးနွေးမှုတွေရှိနေပေမဲ့လည်းအရေးယူဆောင်ရွက်မှုအပိုင်းမှာတိတ်အားနေတယ်လို့ ဘယ်ဂျီယန်နိုင်ငံဘရပ်ဆဲမြို့တော်မှာဗုဒ္ဓဟူးနေ့ကအခုလိုပြောကြားလိုက်တာပါအထူးကိုယ်စားလှယ်ဂျိုလီဟာ2019ခုနှစ်တုန်းကဒေါန်ဆန်းစုကြည်ရဲ့ဖိတ်ကြားချက်နဲ့မြန်မာနိုင်ငံကိုလာရောက်ခဲ့ဘူးပါတယ်အဲ့ဒီအချိန်ကလာရောက်တဲ့ခီးစဉ်ဟာမြန်မာနိုင်ငံတွင်နှစ်ပေါင်းများစွာဖြစ်နေတဲ့ပြည်ပခါရီနဲ့စိန်ခေါ်မှုတွေနဲ့နိုင်ငံအနာဂတ်အတွက်ရေးကြီးတဲ့ကိစ္စရပ်တွေ
ကျွန်တော်တို့ရဲ့ဒီဇိုင်းတာယာကလုံသမားတချို့နဲ့ပါတွေ့ဆုံခဲ့ပါရခင်ဗျာနိုင်ငံတော်တိုင်းမင်းငယ်ပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ရဲ့ရန်ကုန်မြို့တက်သူရိတ်တာလန်ကနေချန်နယ်ကိုလူတယောက်ကဓာတ်စီပလင်းနဲ့မီးရှို့ပြီးတော့ပြစ်ခဲ့ပါရကြာလရင်းကဒီလိုတိုက်ခိုက်ချိန်တွင် ဒေါန်ဆန်းစုကြည်ဟာနေပြည်တော်မှာပဲရှိနေခဲ့တယ်လို့မြန်မာအစိုးရပြောကွင်းရဦးစောထေးကပြောပါရတယ်။အဲဒီတိုက်ခိုက်သူကိုရန်ကုန်တိုင်းရဲတပ်ဖွဲ့ကတောက်ချာနေမှာဖမ်းဆီးမိပြီးဥပဒေအတိုင်းရဲယူဆောင်ရွက်မယ်လို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကပြောပါရတယ်။ပြည်မှုကျူးလွန်သူဟာစိတ်မနှံ့သူတူဖြစ်ပြီးတော့တကုတ်မြို့တိမြောက်ပိုင်းမှာနေထိုင်သူဖြစ်ပြီးမြန်မာပလာဇာမှာလုံခြုံရေးတာဝန်
yes kanga yazaza ji poma 436 ne amu phwin tha ba de pikat tak khae mu ja chan win twin chan saut de ani ga ye pai mi long chung ge bi lu thi kai dan ya ya da ro ma shi ge ba u khmyar ကိုယ်တော်တွေးဆုံမိ мян ကန်းကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံဟာတခြားနိုင်ငံတွေနဲ့မတူဘဲတက်ထူတန်ရာစာတာထုတ်လုပ်ရေးနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းတစ်ခုကိုဒီဝန်ကြီးဌာနတစ်ခုထဲမှာပေါင်းစည်းပေးထားပါတယ်တန်ရာစာတာဒူးဖော်မှုကပတ်ဝန်းကျင်ကိုစိုးကျိုးတက်ရောက်စေတာမို့အခုလိုမျိုးဒီမြန်မာနိုင်ငံမှာဒီလုပ်ငန်းတစ်ခုကိုတပေါင်းနဲ့တာဝန်ပေးထားတဲ့ဒီထူးခြားတဲ့အနေအထားမှာလုပ်ငန်းတွေဘယ်လိုဆောင်ရွက်နေကြပါလဲဒီလုပ်ငန်းတွေကိုကြီးကြပ်တဲ့ပြည်သူလွတ်တော်တန်ရာစာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာကော်မတီEIA ရဲ့ဥက္ကဋ္ဌဦးစိုးသူရထွန်းကိုတော့ဒေါက်ခင်မျိုးသက်ကတွေ့ဆုံမေးမြန်းထားပါရဲ့ရှင်။ပထမဦးဆုံးကတော့ဦးစိုးသူရထွန်းကဒီကဒီလောင်စုလက်တော်မှာတင်ရစာတတ်နဲ့တဘာဝပေါင်းခြင်းထင်ပေးရေးမှာကော်မတီရဲ့ဥက္ကဋ္ဌဖြစ်တဲ့တာဝန်ထမ်းဆောင်တယ်ဆိုတော့ပထမဦးဆုံးကတော့ဒီကော်မတီမှာဟိုတဘာဝတင်ရစာတတ်ထုတ်တာရောတဘာဝပေါင်းဝင်ခြင်းရောနှစ်ခုလုံးပါနေရပေါ့နော်။အရင်တော့ဆိုလို့ရှိရင်ဝင်ကြီးဌာနအနေနဲ့ဆိုနှစ်ခုခွဲပါတယ်အခုပေါင်းတဲ့အခါမှာဒီလိုမျိုးနှစ်ဌာနနှစ်ခုပေါင်းပြီးတော့လုပ်တယ်အခုဒီလှတ်တော်မှာလည်းပေါ့နော်ဒီကော်မတီဖွဲ့ထားတဲ့နေရာမှာလည်းနှစ်ခုပဲပေါင်းမှုဖွဲ့ထားတယ်ဒီလိုပေါင်းကြတဲ့အတွက်နော်ရတဲ့အကျိုးပထမဆုံးအကျိုးကိုသိကြပါတယ်ဘာကြောင့်ပေါင်းလဲဘာကြောင့်အကျိုးရှိဘောဒီလိုပေါင်းတဲ့အတွက်ဘာအကျိုးရှိပါလဲနည်းနည်းပြောပြပါအခြေခံသဘောနဲ့ပြောရရင်တော့ဒီရိုးရိုးစဉ်းစားရင်လည်းဟုတ်ပါတယ်ခက်ဟိုဒီတဘောပေါ်ဝင်ရင်ဆိုတာနဲ့တရားသာသာထုတ်ယူဖို့ဆိုရင်အခုကဟိုဆက်ကျင်ဘက်လိုလည်းဖြစ်နေပေါ့လေဟောတရားသာသာထုတ်ယူတဲ့အခါပေါ်ဝင်ရင်ကိုထိခိုက်တယ်ပေါ်ဝင်ရင်ကိုတိတ်ထိန်သိမ်းနေရင်လည်းတရားသာသာထုတ်လို့မရတော့ဘူးပေါ့အဒီနှစ်ခုကိုကျွန်တော်ကဘယ်မရအောင်အတကူရဒီအတိုင်းရဲ့ဒီလူကြီးရဲ့ရလုတ်ခိုင်ကွန်းလန်းလိုအပ်ချက်တွေတခြားဟိုစီဝါရေးကွန်းလန်းနေပါမှုတွေကြောင့်ဒီတရားသာသာဆိုတာကျွန်တော်ကခွင့်ပြုရေးတွေထုတ်ဖို့ထုတ်ရပါလိမ့်မယ်အဲ့လိုထုတ်တဲ့အခါမှာသဘောပေါက်ဝင်ရင်လည်းဒီရိုက်ပြည့်စုံမှုအနည်းဆုံးဖြစ်အောင်လို့ထိန်းသိမ်းရတာဖြစ်တဲ့အတွက်ဒီနှစ်ခုကိုကျွန်တော်တို့ကသဘောနဲ့ထားလိုက်တဲ့အခါမှာအပြန်အလှန်ဒီပဲ့ညိဒီထိန်းကြီးတာဖြစ်သွားအောင်လို့ကြီးရွယ်ပြီးတော့ဒါကိုကျွန်တော်ပေါင်းလိုက်တယ်လို့မြင်ပါတယ်။ Okay ဆိုတော့ဒီဟာဟိုကောင်းတဲ့အချက်ပေါ့နော်။နှစ်ဖက်လုံးပဲဖြည့်နိုင်တယ်တနေရာတွေကနေပြီးဖြည့်နိုင်တယ်။အဲဒီလိုမျိုးပေါင်းလိုက်တဲ့အတွက်ဟိုရဟိုဆိုးကျိုးတွေလည်းရတယ်လို့ပြောကြပါတယ်ဆိုတော့ဒီဆိုးကျိုးနဲ့ပတ်သက်ပြီးတော့เนาะဦးဆိုးသူရထွန်းနဲ့ဘယ်လိုမြင်ပါလဲကျွန်တော်တို့စီမာဒီလွတ်တော်အကောင်ဒီနေနေပဲဖြစ်ဖြစ်ဝန်ကြီးဌာနအနေနဲ့ပဲဖြစ်ဖြစ်ဘယ်ဘက်ကအာသာပါလဲဆိုတာပုံမှာတည်ပြီးတော့အဲ့မှာခက်ခဲလေးတွေဖြစ်ပါတယ်ဆိုတော့တဘာပေါင်းညင်ထိတိရနေအာသိတာသွားရင်လည်းခုနကပြောတဲ့တရားသာထုတ်ယူမှုတွေအများကြီးတောင်းလေးကြံ့ကြတာတွေခက်ခဲတာတွေလည်းဖြစ်တယ်ပေါ့တခါတော့တရားသာထုတ်တဲ့ဘက်ကအာသာသွားရင်လည်းဘဝဝန်ကြီးဘက်ကယူပစိုက်တော့အာနေသွားတာဖြစ်နိုင်တယ်ပေါ့အဲ့တော့ဒီမှာလည်းဒီကနာကဘုရားတွင်မတူရဲ့လုပ်ငန်းတစ်ခုကိုပေါင်းလိုက်တဲ့အခါမှာဒီအပြန်အလှန်ထိန်းကြည့်ရတာခက်ခဲတာလေးတွေလည်းရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကတော့အချိန်တော့ဟိုတစ်ချိန်တစ်ခါတော့ဆိုရင်ဒီလိုဥပဒေတွေလည်းမရှိခဲ့သေးဘူး။ဒါပ
ไอ้คําว่าวุฒิฐานะเนี่ยอเปญลันอาเปญญาเนี่ยกันจะတော့လုပ်ငန်းတွေอ่ะဒီရှင်းမရောက်တာတွေများတဲ့ကံကြောက်အခုချိန်မှာတော့မဖက်လုံးမပြပြီးစဉ်းစားနိုင်တဲ့အခြေအနေလည်းဖြစ်နေပြီးတော်တော်နဲ့ဆိုရနေရလည်းအเปญလန်လည်းထိန်းကြီးနိုင်ပြီးဆိုတော့ဖြည်းဖြည်းချင်းကျွန်တော်လုပ်ယူတာရမယ်လို့ယူကြည့်ပါတယ်။အဲ့တော့ဒီလိုမျိုးလောက်ရတဲ့အတွက်အခက်ခဲပေါ့နော်။ဟိုဟိုချိန်မှာတဲ့အခက်ခဲပေါ့န
สุดท้ายเราจะรู้ว่าบางวันที่นี่เราเลยยืดที่อุตสาหกรรมสินค้าเลยถ้าเกิดเราทุกวันเลยรู้ได้ขนาดเราที่กูจะไปมีอาหารเราจะไปบางวันที่บางครั้งเราไม่ซื้อสินค้าบางวันที่จุดเดียวกูเลยถ้าลีลาอะไรเราได้ทำมาไอ้โรงงานนี่ที่ลีฟเสร็จแล้วจะเช่นจ่าแล้วเช่นจ่าได้ขนาดเราเสียอุปตุนัยไม่เสร็จแล้วเสียอุปตุนัยในที่มาที่จะเราดีได้ดูด้วยเนี่ยจะเราแต่ตอนเสียอุปตุนัยไม่ไปยัดท่าเปียโนเลยที่มา ดีด้านการแบบพี่ลูกงานสิเนี่ยพี่ดาวที่ที่อาโมเนี่ยนี่แหละนี่เนี่ยทุกอย่างเลยย่อมเพราะว่าเนี่ยเขาเรียกปุ๊บจะซีซีเลยเจ้าหนี้เลยพี่หนี้เลยเนี่ยไอ้เนี่ยคู่จะรู้ว่าได้หนี้พี่หรอโอ้จุดเดียวเขาเนี่ยจุดยาวเราจะรู้ว่าอะไรอะไรคือเขาเนี่ยโอเคที่ออกัสลาซาปะเนาะที่อาตัดออกมาโอ้เจ้าเนาะเต็นซาตาเลยทุบเดินไปแต่พี่แต่พอว่าวันจันทร์จะซีอะไรสิเนี่ยทารีโอเทมินเดนี่ลูกบุตรเราอสูรเต็นเนี่ยเต็นเนี่
ကျေးဇူးနဲ့လက်ခံကြတဲ့ကဲအားရရလှုပ်ထားပါလေအဲ့ဒါလေးတည်ရအောင်အခုတော့ဘုံညင်သင်သင်ရေလို့မျိုးဒီတော့တော်တော်ဒီသင်သင်မှုမျိုးဒီလိုဆိုမျိုးကအောင်မြင်တာကြတော့ဘာဟုတ်ပြလဲဆိုတော့ဝိညာဏနဲ့ပို့ပြီးတော့ကိုယ်ကလည်းလုပ်နေတယ်ဒါပေမဲ့လုပ်တော့အခုအားရှိအောင်ပြပေးတယ်သဘောဖြစ်တဲ့ခါကြတော့ဝိညာဏဒါဟုတ်ဒီတော်တော်အတူကြီးတဲ့အတိုင်းဆက်လုပ်နိုင်မှုအတွက်အစီအမံနေဒီစီမ
budget replanning ဆိုရဲကာလဆိုခါကျတော့ဒါတက်ဆိုင်ရာဝန်ကြီးဌာနဒါကိုလေးနဲ့ထားပြီးတော့ပို့ပြီးတော့လုပ်နိုင်ပါလိမ့်မယ်ပုံမှန်ဆိုရင်တော့သူကကျွန်တော်တို့ဒီတိုင်းပြည်ရဲ့ ละเรลัวสรเอาเมียนโอ้จี้อ่ะมั้ยสมมุติเช่นเนาะทีอ่ะที่ตะบาวะปะวันเช่นเนี่ยติดต่อไปปูปูไปแล้วอุษาไปไปแล้วทีตะยันสาตะตู้พอยีมาเนี่ยที่สะสะเปียวหลูหมู่จี้ไปแล้วเนี่ยโหอ่ะที่ต่องนี้หมู่นี่จั่นจาหมู่นี่ใช่เลยสรดีวินจี้อ่ะดีโหลမျိုးอ้าไปเลยอุษาไปเลยสิ่นี่โหลเช่นดีเลิกอ่ะกันยาตาเนี่ยปะเสร็จไปแล้วตดต่อไปก็บลูทิ้งจ้างหมู่เนี่ยอาศีสินิชะทาไปหุดีตามาอะเพิ่นเนาะตดต่อสร ဘုန်းကြီးဌာနပေါ်မှာဟိုအရန်ကြီးပြရမပေးဘူးပေါ့လေ။နန်းညုံနဲ့အဖွဲ့စည်းမဟုတ်ဘူး။ဒါပေမဲ့လေသူ့ရဲ့ဥပဒေလေးတွေထိန်းချောင်းတဲ့လုပ်ငန်းကိုလုပ်တာပါ။ဒါပေမဲ့ကျွန်တော်တို့ကတော့အခုအတိုင်းပြည်ကိုပြန်တည်ဆောက်နေရတဲ့ကာလဖြစ်တဲ့ခါကျတော့ဟိုရင်းနှီးနှီးတာကိုဘယ်လိုတိုင်မြင်ပြီးတော့လုပ်လက်လုပ်နေကြတာဖြစ်တဲ့အတွက်ကြောင့်အရန်ကြီးတော့ခက်ခဲမရှိနိုင်ပါဘူး။
ဒီလိုမျိုးလောက်တဲ့အခါမှာပေါ့နော်ဒီလိုမျိုးဟိုရက်ထားခိုင်းတော့အကုန်လုံးတင်းကျုံကြီးရက်ထားခိုင်းတဲ့အခါမှာဒီလိုမျိုးတကယ်လုံနေတဲ့ကုမ္ပဏီတွေအတွက်ကနဲ့နာပါတယ်နဲ့နာတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုများလောက်ဆောင်ပေးဖို့ဒီတော့တော်ကံနဲ့ပြင်ဆင်ထားပါဟုတ်ကဲ့ကျွန်တော်တို့ဟိုဒါကိုလည်းပြန်လည်ညှိနှိုင်းပြပါတယ်အဲ့တော့လောလောဆယ်မှာတော့ဒီအဓိကတတ်
ဒီကနေ့ကျွန်တော်တို့ရေရှိရှိဆောင်ရွက်ဖို့တိုက်တွန်းသွားတယ်နေရာတွေကိုအဖြေရှာဖို့နဲ့တို့တိုင်ပင်ညှိနှိုင်းပြီးတော့တောင်အများဆုံးတော့ကြိုးစားနေပါတယ်အဒီဖြစ်တာနဲ့အခုဆိုရင်တော့ကိုယ့်ရောမဟုတ်တွင်ကာလပေါ့လေဒီဆောင်းလွှဲဆိုရင်တော့ကျွန်တော်တို့တကယ်လုံးလုံးနိုင်တဲ့အခြေအရာရတော့ဒါလည်းအဒီဖြစ်ပြီးတော့အားလုံးတန်တန်းလေးပြန်တို့ပြီးလုံးလုံးနိုင်မယ်လို့လည်းယုံကြည်ပါတယ် โอเคแล้วทุกคนมาจ้าได้ไงครับเนาะอ่าตัวเราจะดีตะบาวะบวนชินเนี่ยปะทะไปแล้วสร้างฉีดเลยป่ะเนาะอืมโหบลาเนี่ยทิ้งๆหน่อยเลยส่วนနိုင်ငံนี้ตัวเราสร้างฉีดอ่ะดีนอร์เวย์อ่ะนี่ตัวเราမြန်မာနိုင်ငံအထိပေါ့เนาะနိုင်ငံပေါင်း52ခုပေါ့เนาะဘယ်လောက်
อุบลีนี่อุบลีทุกอย่างดูแลทั้งเดินทางกันเลยที่เกะที่เกะนะแต่ป้าวันจันทร์จะสิ้นหุ่นไปแล้วใช่ไหมที่เลิกจากกันแล้วแต่ตัวเลี้ยงแบบมุดดีจีบอะไรอารมณ์มาเมียมาเนี่ยสรุปเช่นอาเซคอนเนี่ยอาเซชิบอะไรน่าสงสารเนี่ยมาตุยเนี่ยอะไรสรุปแต่ที่หาไม่บ่เนาะที่ที่เราไม่สามารถไปยาที่เราไม่เล่าเนี่ยสรุปที่เนี่ยมาที่เนี่ยว่าบ่เนาะ อุบลีกินอุบลีอุบลีเดียดทั้งปีเลยตลอดเนี่ยนะบ่เนาะแต่ในประเทศที่เราปนุ่มยุ่งยากต้องเตรียมเลยลูกว่าเส้นทางทางโอ้แนวเดียวมีอะไรเปลี่ยนแปลงหรือไม่เลยที่จริงเราที่เวสต์ไวส์นี่ก็เปลี่ยนเนี่ยทั้งว่าชีวิตจะการนิสสับอีกแล้วทั้งว่ากู้เงินในลีมันที่จะดูเป็นอุบลีสุดละโอ้ไล่ว่าไอ้ที่เราสับก็ลีก้าจะดูเป็นตัวเยาวงคุ้มยุ่งเลยนะบ่คุ้มยุ่งเลยข้ามาอารมณ์ที่ได้ไหมไอ้ที่จริงเนาะที่ลงงานนี่ยากเลยดูดีอะไรม
ဒီကျွန်တော်တို့ပဝင်းရှင်ထင်းသိနေပတ်သက်ပြီးတော့ဒီဥပဒေဒီနဲ့တကယ်ဖြစ်လာတာ2010နှစ်ပေါ့ဒီကတည်းကဒီကျွန်တော်ရတာတပိုင်းအစိုးရဖြစ်တဲ့စာဖြစ်တဲ့အချိန်မှာဒီဥပဒေပြဋ္ဌာန်းတဲ့အခါကျတော့ဥပဒေပြီးတော့တခါဒီဥပဒေဒီလုံထုံးလုံးကြီးတွေကိုဆက်ပြီးတော့ဆွဲရတာဟာဝန်ကြီးဌာနအနေနဲ့ဆိုရင်ဒီကတည်းနှစ်ထဲမှာမှာတစ်ခုပြီးတစ်ခုအားလုံးပြီးသွားပါတယ်ပြီးသွားပြီး
ကျွန်တော်တို့ကတော့အခုဒီမှာအနည်းဦးတွေဦးတွေလည်းရှိနေပြီဒီတတူတွေနည်းဦးတွေလည်းမကြခင်ပြီးတော့မယ်ဆိုတဲ့ခါကျတော့ဒီတိုင်းကျွန်တော်ဆက်လုပ်သွားရင်တော့ဟိုကောင်းပေါ်တဲ့ထိန်းသိမ်းမှုတွေရလာမယ်လို့ယုံကြည်ပါတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီတမောင်းကကွန်ဗင်းရှင်ဟိုဘယ်လောက်ထိခိုက်မှုရှိခဲ့ဆိုတော့ assessment ပေါ့เนาะဒါဆိုအခုတောင်းနေတဲ့လူတွေကတော့ဒီကုမ္ပဏီတွေကနေပြီးတော့တချို့ဆိုရင်တချို့မိုင်းဟိုကတက်တူတဲ့တူကိုသွားတယ်ဒါပေမဲ့အဲ့မှာ assess လုပ်တဲ့လူတွေကတက်တူတဲ့ပတ်သက်ပြီးတချို့နားမလည်တဲ့အခွင့်အရေးပါတယ်အတွေ့အကြုံပါတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုများစီးစနစ်ဟိုစီးမြင်ဥတွေဒီဘယ်လိုများခြားထားလဲဘယ်လိုထိန်းသိမ်းလို့လုပ်ထားလဲဒီဒီသွားပြီးတော့ assessment လုပ်တဲ့လူတွေစီမံခန့်ခွဲတဲ့လူတွေလွှတ်တဲ့နေရာမှာပေါ့နော်ဒါဆိုဥစ္စာတွေကကျွန်တော်ပုံလေးတွေဟိုဟာဒါတွေကိုလုတ်ဖန်ပေးလိုက်တယ်ဆိုတော့လေသူတို့သွားစစ်ဆေးတဲ့နေရာမှာဘယ်လိုများဘာတွေလောက်မှာလုပ်냐တတ်မှတ်ထားတာရှိပါတယ်ဟုတ်ကဲ့အဲ့ဒါကကျွန်တော်တို့အခုတော့အခုဒီကနေ့နေ့ကဒီကျွန်တော်ဒီသမလာဘောက်မှာအတီးပြုခဲ့တဲ့အရာကြီးကိုစီကြားဆိုတာရှိပါတယ်ဘဝင်ဒီစီမ
ဖွဲ့စည်းပေါ့တပ်ပါတီကွန်ဆာနတ်အဖွဲ့ရသွားပါတယ်အဲ့လိုသွားတဲ့ခါမှာအဲ့လိုဖွဲ့စည်းတွေဖြစ်လာဖို့လေဘုန်းကြီးဌာနမှာသူကမှတ်ဖို့တင်ရပါတယ်အားလုံးကဘယ်လိုပညာရှင်တွေပါတယ်ပညာရှင်တွေကဟိုဘယ်လိုဥပါတယ်သူရဲ့ဘယ်လိုစက်တာတွေကိုကိုင်းထွင်းနိုင်နေဆိုတာကိုပေါ်လွင်သွားမှအဲ့ဖွဲ့ကိုသူကအဓိပ္ပာယ်ပြုပါတယ်အဲ့အဲ့ဖွဲ့စည်းကကျွန်တော်တို့ကသက်ဆိုင်ရာ
scoping lo korang buat jenaruk tahu tambah biar ni tanah biar ni apa ni dekat ni tanah di scoping orang mana lo sih ada yang setua apa di luar tapi aje mari ya jalan orang melayu umat sebab ni aku jenaruk main sesi tu alila macam ni ni tanah main tu sih main ngaji di lila deh macam ni main ngaji di tu abis lila macam lo biu tadi dah biu tambah biu tambah biu mah puna sanda deh pergi ya tadi dulu tu bodoh tadi dah sanda ไดดาพี่รอมาไดดายาที่เฉ็ดเดบ่ชีกันพี่รอตะดุดุเนี่ยโหชุบบ่ดุเต็มเลยลุกเว้ลุกไก่เว้ตัวซีจายนะกูเส้นเฉ็ดยี่พี่รอมาบลุอินเป็ดดิบลุจุตุยอมดิสิเมซะเราโหกูอ่ะดาวอะเช่นโซซันซิยาบะดิซันซิเฉ็ดเนี่ยตะไจเนี่ยมาเลยไปมาชีเดป่าวเนี่ยมาเยลูดูดิตะแทนอ่ะมิ้วเนี่ยดีตามาชีเดดิเซ็กซ์โกดาลุขอเดป่าวบัดเต็ดเต็ดซัดๆเดลูอาลุงอาจารย์ญาณนี่กูย้ายอยู่อ่ะวะเดี๋ยวย้ายอยู่พี่รอมาดาวจี้พี
ပြန်လန်ပြပြီးတော့နောက်ဆုံးပါတာကိုအဒီပြုပြီဆိုလို့ချင်းအဒီပြုရတဲ့အတိုင်းဟိုပဲဒီလုပ်ငန်းရှင်ကဆက်ပြီးတော့ဒီစီမံခန့်ခွဲမှုတိုင်းလုပ်ရပါတယ်အဲလုပ်တဲ့ခါမှာမော်နီတာနဲ့ပလန်နေပါတဲ့ခါကျတော့သူ့လိလာဆောင်ကြည့်တဲ့ခါမှာဘလောက်ချေယူမယ်ဟိုဘလောက်6လောက်တည်းချေယူတိုင်းတာမလားနေ့စဉ်ဘလိုတိုင်းတာမလဲလစဉ်ဘလိုတိုင်းတာမလဲဒီလိုမျိုး Yeah.
အခုလိုဆက်ရှင်လက်ရှိဖြစ်ကြပြီလို့အများကြီးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာအခုလိုမျိုးပြောလဲတဲ့ပြည်သူလူထုကစင်တီးရတာဖြစ်တယ်ဆိုကြောင်းဝန်တာပါတယ်။ အဲခုတော့စနေနေ့တိုင်းထုတ်လွှင့်ပေးနေတဲ့မချင်းမုံအင်္ဂလိပ်စာသင်ခန်းစာအလေးရောက်ပါပြီခင်ဗျာဟုတ်ပါတယ်ရှင်အမေရိကန်စကားပြောမှာအသုံးလို့ပြောနေကြတဲ့စကားလုံးတွေကိုမချင်းမုံကပြောပြပေးနေတာမို့ဒီတစ်ခေါက်ကတော့ဒီကိုကြိုက်တာကိုယူကြိုက်တဲ့လောက်ထည့်နိုင်တဲ့ဘူဖေးသွားစားတဲ့အခါမှာဘာတွေပြောဆိုတတ်ကြတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဒုတိယပိုင်းအနေနဲ့တင်ဆက်ပေးထားပါတယ်
British English. In American English, it's a buffet. Buffets are offered at various places, including hotels and restaurants. Buffega hotel ne sathau sain re ma shi da. Di ne ya do jemon ga Sedona hotel ma buffet sa ne da, no? Buffet go hotel ma di ne sa ne da. Buffet ma hinwe amya ji shi da, no? Buffet ma hinwe amya ji shi da. Hin meals, dishes. Meals or dishes. Amyaji, so many. There's so much to serve. There's so much here. Ede drigale, hinwe, drobe, dro, bagambonga te laita. Ede, guest. Ede dwe, guest. Meat, atha. Meat, atha. There were so many types of meat, atha. Atha dwe amyaji shida. Jatha, chicken, jatha, chicken. Pork, watha, pork, watha. Beef, ameda, beef, ameda. Duck, beda, duck, beda. Seafood, binlesa, seafood, binlesa. All you can eat. A buffet is all you can eat. Along sa nainde, hadwe sa. All you can eat. Bagambo ma te. Along sa nainde hadwe go sa. All you can eat. Put everything on your plate. All you can eat. Sweets. A cho. It means sweet. Dessert is also a sweet. Dessert, sweets, a cho. Same thing. Duduba. Chocolate. My favorite. So a fondue is a chocolate fountain. Chocolate yeba fondue soale. Chocolate fondue. Chocolate yeba. I usually just put fruits in the fondue and then I have chocolate. Chocolate fruits. Chocolatey fruits. Atigo fondue de ma te laita chocolate ati piwara ba na. I'm gonna put a pineapple in here and it'll become a chocolatey pineapple. Comes out all chocolatey. Fondue. And then you eat it. Voila. အခုဆက်ပြီးတော့အမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေကိုလည်းအလှည့်ပေးကြရအောင်လားဟုတ်ကဲ့မခင်ပြူတွေခင်ဗျဒီအကြောင်းတွေကိုတော့မအေးတနာကျော်ကတက်တဲ့အောင်သတင်းလောအစီအစဉ်မှာဒီပြပါလိမ့်မယ်ခင်ဗျ Oh, it's beautiful. Thank you everyone.ဒီကတော့ Hollywood's Walk of Fame ကြော်ကြားမှုလမ်းလေးပေါ်မှာမှတ်ကြောက်တင်ခံရတဲ့သူကကလေးတိုင်းသူနဲ့အတူကြီးပင်းရတဲ့ Minnie Mouse ကာတွန်းဇာတ်ကောင်ကျွမ်းမလေးပဲဖြစ်ပါတယ်။သူ့ရဲ့အမျိုးသားအဖော် Mickey Mouse ဒီနေရာမှာမှတ်ကြောက်တင်ခံရတာနှစ်40ကြာပြီးတဲ့နောက်မှာ Minnie Mouse တကောင်ဇန်နဝါရီလ22ရက်နေ့ကပဲဒီလျှောက်လမ်းလေးမှာနေရာရခဲ့ပါတယ်။ American ရဲ့အသေးနှလုံးလေးလို့နာမည်ကျော်တဲ့ Minnie ဟာ Hollywood ရဲ့နာမည်ကျော်လမ်းလေးမှာအမှတ်2628ခုမြောက်ကျေပွန်လေးအနေနဲ့နေရာရတာဖြစ်ပါတယ်။1928ခုနှစ်မှာပြတာတဲ့ Steamboat Willie ဆိုတဲ့ရုပ်ရှင်ကနေငွေရောင်ပိတ်သားပေါ်ဆပြီးတော့ရောက်လာခဲ့တဲ့မီနီတကောင်အခုလိုမျိုးဂုံပြုတ်ခံမှန်တမ်းဝင်သွားတာကိုနာမည်ကျော် Pop အဆိုတော့ Katy Perry အရန်ကိုဝမ်းသာမိတယ်လို့ပြောပါတယ်။
So today, a brief 40 years after Mickey got his star, I'm delighted to honor Minnie and her magic with hers. Everyone, Minnie Mouse. Mickey တကောင်ဒီညမှာအမှတ်တမ်းတင်ခင်ရပြီးတော့နှစ်40ကျော်မှအခုမင်းနီကိုဂုဏ်ပြုခွင့်ရတာအမှတ်တမ်းမှဝမ်းသာပါတယ်။မင်းကိုလူတိုင်းကသိချစ်ပါတယ်မင်းနီရေလို့အခမ်းအနားကိုရောက်လာတဲ့ Katy Perry ကပြောသွားပါတယ်။သူကဒီအခမ်းအနားကို Walt Disney Company ရဲ့အမှုဆောင်အရာရှိနဲ့တွဲပြီးတော့အခမ်းအနားမှုလုပ်ပေးတာပါ။အခုလိုမျိုး Mickey Mouse တင်ညမှာအမှတ်တမ်းတင်ခင်ရပြီးနောက်40ကျော်တော့မှသူ့ရဲ့အဖော်ကျွမ်းမာလင်းမင်းနီဒီစီးရင်ဝင်တာဟာတကယ်တော့သူ့ရဲ့ Walt Disney Company ကမနစ်ကမှသူ့ရဲ့နာမည်ကိုစီးရင်တင်တင်လို့ဖြစ်ပါတယ်။သူရဲ့တငယ်ချင်းတွေဖြစ်ကြတဲ့ Disney Cartoon ဇက်ကောင်တွေထဲမှာဆိုရင်တော့ Belle Donna Duck, Bob Wonley ဝင်းနေတဲ့ဘူးနဲ့ Mandy ဖြူလေး Snow White တို့လည်းဒီ Hollywood's Walk of Fame မှာမှတ်တမ်းတင်ခင်ရပြီဖြစ်ပါတယ်ရှင်။ And Mickey, I'm so happy you're here to share this wonderful day with me. That's for you. And this really is the best day ever. Oh, thank you, thank you.ပြခဲ့တဲ့သတင်းပတ်အတွင်းပြည်သက်နိုင်ငံပါရီမြို့တော်မှာကျင်းပခဲ့တဲ့ပါရီဖက်ရှင်သတင်းပတ်မှာတော့ Chanel Fashion တစ်စိတ်ကြီးကသူ့ရဲ့ Fashion Show ကိုနှင်းစီပွင့်ချက်တွေနဲ့ဖွင့်လိုက်ပါတယ်။ Main Collection နဲ့ပွင့်လောင်ပွင့်ချက်တွေပုံစံမျိုး Fashion Design တွေကိုနှင်းစီဥယျာဉ်ထဲမှာကျင်းပခဲ့ပြီးတော့သူ့ရဲ့ຫນွေဦးနဲ့ຫນွေရည်တဲ့ Octagon Fashion အဝတ်ထည် Design တွေပြသခဲ့တာပါ။ Grand Palace ပြားတိုက်ရဲ့မြက်ခင်းပြင်ပန်းဝေးဟောင်းထဲမှာ Fashion Show ကိုကျင်းပဖို့အတွက် Chanel ရဲ့ဖန်တီးမှုတာဝန်ခံကာလာဂါဖဲလ်တ်စီစဉ်ကြတာဖြစ်ပါတယ်။ရိုးရံဒီမှာပွင့်နေတဲ့နှင်းစီပန်းတွေကြမှာအလားတမော်တွေကမှောင်ဝါဝပန်းရောင်ပိုးပြော့ဝစ်စုံတို့တွေအဲ့ဘော်ကမှပန်းရောင်စားပါဝေးရုံဟွာကိုအနားမှာနှင်းမွေးတွေနဲ့တစားဆင်ထားပြီးတော့အစိမ်းရောင်ခြေတွေထိုးထားတဲ့အပေါ်လွှာတွေဂိုးဂယုဝစ်စင်လာတာတွေ့ရပါမယ်။သူတို့ပြောနေတဲ့ Octagon Fashion ဆိုတာကတော့အဝတ်အလာတွေဖောက်တယ်တွေစိတ်ကြိုက်တူးချင်းစီတွေတည်တံ့ဒီဇိုင်းလုပ်ပြီးတော့လက်ချုပ်တေချာဖန်တီးပေးတဲ့အကောင်းဆုံးဝစ်စုံတွေဖြစ်ပြီးတော့အဲ့ Octagon Fashion တင်ပတ်ကိုပါရီမြို့တော်မှာကျင်းပခဲ့တာဖြစ်ပါတယ်ရှင်2018ခုနှစ်ဖေဖော်ဝါရီလ3ရက်စနေနေ့ VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကို Asia 77 ဂျိုရုကနေနေ့တိုင်းည9:00 နာရီမှာစီစဉ်တစ်ကိုထုတ်လွှင့်ပေးပြီးတော့နောက်နေ့ညစီစဉ်တစ်မပြောင်းငယ်အထိအချိန်ချင်းပြန်ပြီးတော့ထုတ်လွှင့်ပေးပါတယ် VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်စီစဉ်တွေမှာပြန်ဆုံပါဦးမယ်ရှင်